ကြောက်နေရင်ဆောင်တွေကိုတင်းတင်းဆွဲထားပါဒီနေ့ရဲ့ထိတ်လန့်စရာရုပ်ရှင်က2023ခုနှစ်အကြောင်းပါတူလာပါပြီဇလန်းကစပါပြီကောလိပ်ကျောင်းသားလေးယောက်ကအပြင်မှာစခန်းချနေကြတယ်လမ်းမှာအဖိုးကြီးတယောက်နဲ့မတော်တဆတွေ့တယ်ဒါနဲ့အဖွဲဟာဒါဝင်လို့ခေါ်တဲ့အဖိုးကြီးနဲ့ပူပေါင်းပြီးအနီးအနားမှာတဲထိုးကြတယ်ဒါဝင်ကသူတို့ကိုညဘက်မှာရှောက်မသွားသင့်ဘူးလို့ပြောပါတယ်ဘာလို့လဲဆိုတော့ဒီနေရာဟာတဘာဝလုံးဖြစ်ရက်တွေမကြာခဏဖြစ်ပွားလေးရှိလို့ပါ1933ခုနှစ်မှာရဲတွေကဒီကနေမီတာ100အကွာမှာကြောက်စရာကောင်းတဲ့အခြေအနေမှာအလောင်းတွေကိုတွေ့ရှိခဲ့တယ်လို့ကောလာဟာလာတွေထွက်ပေါ်နေပါတယ်။ဒါဝင်ကဘေးကနေကြည့်နေတယ်လို့ပြောပြီးအဲ့ဒီဝမ်းထဲွယ်မြင်ကွင်းကိုအခုထိမှတ်မိနေတော့ပါပဲ။မကအဖိုးကြီးကသူတို့ကိုခြောက်လန့်ဖို့စူးစမ်းနေတာလို့တွေးပြီးကျဲလောင်စွာရေမောလိုက်တယ်။ဘာပဲဖြစ်ဖြစ်1933ခုနှစ်ဟာလွန်ခဲ့တဲ့နှစ်တရနီးပါးကပါပြီးတော့ဒါဝင်ကတစ်သားတုပ်တစ်ချောင်းကိုထုတ်ယူပြီးတုပ်ကိုမိဘုံနဲ့ပြစ်ထည့်ပြီးထင်းမလောင်ခင်ကြောက်စရာကောင်းတဲ့ဇလန်းတစ်ပုတ်ပြောပြရင်တေသူတွေရဲ့ဝိညာဉ်တွေနဲ့ဆက်သွယ်နိုင်တယ်လို့ပြောတယ်ပြီးတော့သူကအနှဲငယ်လောင်ပြောင်တဲ့လေတံနဲ့မေးတယ်ဘသူကအရင်စူးစမ်းရဲမှာလဲမကသူအရင်သွားမှာဖြစ်ပြီးသူပြောပြတော့မဲ့ဇလန်းကလူတိုင်းကိုကြောက်လန့်စေမှာတေးကြတယ်လို့ပြောတယ်သူရေးစားဒေါ်နာကမကိုမလုပ်ပါနဲ့လို့အကြံပေးပေမဲ့အဖိုးကြီးကတုတ်ကိုပေးပြီးသားမကတုတ်ကိုယူပြီးမိတဲ့ပေါ့ပေါ့တန်တန်ပစ်ချလိုက်ပြီးညရဲ့ပထမဆုံးဇလန်းကိုပြောပြတယ်အရေးတွေလူတယောက်လမ်းပေါ်မှာအပြင်းထန်ပြေးလွှားနေပြီးလူနှစ်ယောက်ကသူ့နောက်ကနေလိုက်လာကြတယ်။အဲ့ဒီလူရဲ့နာမည်ကဒန်နီယယ်ဒေါ်လာ90သူညတန်ပစ္စည်းကိုအလွဲသုံးစားလုပ်လို့အထက်လူကြီးတွေကရှာဖွေတွေ့ရှိခဲ့တယ်။ဒါကြောင့်ဘယ်ရီနဲ့တယ်ရီကိုသူ့ကိုလိုက်ရှာဖို့စေလွတ်လိုက်တယ်။ထိတ်လန့်တုန်လှုပ်ပြီးသွားစရာနေရာမရှိတော့တဲ့ဒန်နီယယ်ဟာတနကားကိုဖြတ်ပြီးဂိုဒေါင်ထဲမှာဝက်နေရတယ်။ဘယ်ရီနဲ့တယ်ရီကလည်းသူ့ကိုဒီနေရာအထိလိုက်ရှာတယ်။ဒါကြောင့်ဒန်နီယယ်ကနှစ်ယောက်နဲ့အတူပုံအောင်ကစားတယ်။သူတို့အဲ့ဒီအချိန်မှာပဲဒန်နီယယ်ထွက်ပြေးတော့မလို့လုံနေတော့နောက်ဖေးတန်ခါကိုရှာတွေ့လိုက်တယ်ဘယ်ရီပေါ်လာပြီးလက်တီးတစ်ချက်နဲ့သူ့ကိုမြေပြင်ပေါ်လဲကျအောင်ထိုးလိုက်တယ်ဘယ်ရီကရိုးရှင်းတဲ့လူလို့ထင်ရှားတယ်သူကဒန်နီယယ်ကိုချက်ချင်းမထိန်ချုပ်ပဲတယ်ရီကိုခေါ်ဖို့ပြန်လှည့်သွားတယ်ဘယ်ရီခေါင်းလှည့်လိုက်တဲ့အချိန်မှာဒန်နီယယ်ကစင်တွေပေါ်တက်သွားတယ်ခေါင်းကိုပြင်းပြင်းထန်ထန်ရိုက်မိလို့ဒန်နီယယ်မူးဝေသွားတယ်အောက်ကနေဖြည်းဖြည်းချင်းတွားထွက်လာပြီးထူးဆန်းတဲ့တိုးတိုးလေးဟိမ့်တန်ကိုကြားလိုက်ရတယ်အတန်ကြားရာကိုကြည့်လိုက်တော့စင်နောက်မှာကုတ်နေတဲ့ဘလူးတကောင်ကိုတွေးလိုက်ရတယ်တစ်ချိန်တည်းမှာပဲဘလူးကလည်းသူ့ကိုမြင်လိုက်တယ်ဒန်နီယယ်ကစင်ပေါ်ကိုအမြန်ပြန်ဝင်သွားတယ်တစ်ချိန်တည်းမှာပဲဘယ်ရီကလည်းလိုက်လာတယ်ဒန်နီယယ်ကဘယ်ရီကိုသူ့နောက်မှာတတိထားဖို့တတိပေးတယ်။ဒါပေမဲ့ကံမကောင်းစွာပဲဘယ်ရီကဒန်နီယယ်ကသူ့ကိုလှည့်စားနေတာဖြစ်ပြီးအဲ့ဒီဘလူးကဘယ်ရီစီချင်းကပ်လာနေတယ်လို့ထင်နေတယ်။ဘယ်ရီရဲ့မျက်လုံးတွေကိုဘလူးကကိုက်ဖြတ်လိုက်ပြီးချက်ချင်းတိတ်ဆုံးသွားတယ်။အဝေးကနေဘယ်ရီရဲ့အော်တန်ကိုကြားတော့တယ်ရီကအပြေးလွှားပြေးလာတယ်။တဘာဝအတိုင်းသူမြင်တာကဘယ်ရီရဲ့အလောင်းပဲသူ့ပေါ်တိတ်ဆုံးမှုကြောင့်ကျဲလောင်စွာချိန်ဆလိုက်တယ်။သူကင်ဆောင်ထားတဲ့အိတ်ကတ်ဓာတ်ကိုထုတ်ပြီးရန်ပြင်ဆင်နေတယ်တေသွားတဲ့ဘယ်ရီဒီကိုလက်စားချဒီပါတစ်ဖက်မှာတော့ဒန်နီယယ်ကစင်တွေကနေဘလူးကိုမြင်လိုက်ရတယ်ဘလူးကသူ့နေရာကိုရောက်လာတော့မယ်ဆိုတာမြင်လိုက်ရတယ်ဘလူးကသူ့ကိုမတွေ့ပါစေနဲ့လို့ဆူတောင်းရင်းတက်တာတစ်လုံးနောက်မှာထိုင်နေရတယ်ကံကောင်းထောက်မစွာပဲဘလူးကခဏကြာတော့တခြားနေရာကိုထွက်သွားခဲ့တယ်တယ်ရီကဒီအချိန်မှာဘာဖြစ်သွားလဲဆိုတာမသိသေးပဲဒန်နီယယ်ကိုရှာနေတော့မဲ့တခုခုကိုခန်းစားမိပုံရပြီးခေါင်းလဲလိုက်တဲ့အခါဒန်နီယယ်ကသူ့ရှိမှပေါ်လာတဲ့ရန်သူတွေတွေ့တဲ့အခါအနီရောင်ကိုမြင်လိုက်ရတယ်ဒန်နီယယ်ကသူ့ကိုစိတ်လျှော့ဖို့နဲ့ဒီမှာဘလူးတကောင်ရှိနေတယ်ဆိုတာနဲ့ဘယ်ရီကဘလူးကြောင့်တေဆုံးသွားတာလို့ရှင်းပြတယ်တယ်ရီကမယုံပဲဒန်နီယယ်ကိုနောက်ဆုံးအကြိမ်စကားပြောခွင့်ပေးမယ်လို့ပြောလိုက်တယ်ဘယ်ရီကအယမ်းတန်ပါတယ်သူ့ရဲ့ခန္ဓာကိုယ်တေးသေးလေးကသူ့ကိုဘလို့အနိုင်ယူနိုင်မှာလဲဆိုတာဒန်နီယယ်ကသူ့ဇလန်းကိုအတင်းပြောနေတယ်ဒန်နီယယ်ရဲ့စကားတွေကကြိုးချောင်းစီရော်တယ်ဆိုတာမြင်တော့တယ်ရီကဘလူးကိုသွားတက်ဖို့ဆုံးဖြတ်လိုက်တယ်ဒန်နီယယ်ကတယ်ရီကိုအတူတူထွက်ပြေးဖို့အကြံပေးပေမဲ့တယ်ရီကဘယ်ရီရဲ့တေဆုံးမှုအတွက်တယောက်ယောက်ကပေးဆက်ရမယ်လို့ပြောတယ်ဒါကိုမြင်တော့ဒန်နီယယ်ဘာမှမပြောနိုင်တော့ဘူးပြီးတော့တယ်ရီကဒန်နီယယ်ကိုလက်နက်အဖြစ်သုံးဖို့လက်ကင်တုပ်တစ်ခုပေးပြီးထွက်ပြေးရရင်တက်ပစ်မယ်လို့တတိပေးတယ်သူ့ကိုတယ်ရီကိုဘလူးကြီးကကိုက်ဖြတ်လိုက်တယ်ဒန်နီယယ်ကချောင်းကြည့်လိုက်တော့တယ်ရီကိုခွာထိုင်နေတဲ့ဘလူးကြီးကသူ့ခြေသေးတွေကတယ်ရီရဲ့အသားကိုစုပ်ဖြဲနေတာကိုတွေးလိုက်ရတယ်ဒန်နီယယ်ကသူ့တက်တီကိုထုတ်ပြီးဟေးမင်းသူ့ကိုတက်လိုက်လို့អော်လိုက်တယ်ဘလူးကြဒီကထိခိုက်ဒဏ်ရာရပြီးခေါင်းလက်ကထက်မြက်တဲ့ခြေသေးတွေနဲ့ဒန်နီယယ်ရဲ့ပေါင်ကိုထိုးလိုက်တယ်ဒဏ်ရာရပြီးဒန်နီယယ်ကချက်ချင်းပြေးသွားတယ်ရလက်အနေနဲ့ကင်းလှည့်နေတဲ့ကိုတော်မန်နေဂျာဂျက်ဖ်နဲ့တွေ့လိုက်တယ်ဂျက်ဖ်ကဒန်နီယယ်ရဲ့ခြေထောက်ကဒဏ်ရာကိုသတိထားမိပြီးဘာဖြစ်တာလဲလို့မေးလိုက်တယ်ဒန်နီယယ်ကကိုတော်ထဲမှာကြောက်စရာကောင်းတဲ့ဘလူးတစ်ကောင်ရှိတယ်ရဲကိုချက်ချင်းခေါ်ဖို့လိုတယ်လို့ပြောတယ်ဂျက်ဖ်ကဒန်နီယယ်ရဲ့တစ်ဖက်သက်ဇလန်းကိုမယုံပေမဲ့လုံခြုံရေးကန်းကိုခေါ်သွားတယ်ခြေထောက်ဒဏ်ရာကသွေးထွက်ဒါကိုရက်တန်းဖို့တကယ်လိုအပ်တယ်ပြီးတော့ဒန်နီယယ်ကဂျက်ကိုရဲကိုမြန်မြန်ခေါ်ဖို့တိုက်တွန်းတယ်ဘာလို့လဲဆိုတော့အထဲကဘလူးထွက်လာမလားဆိုတာဘယ်သူမှအာမမခံနိုင်လို့ပါတကားကိုတောက်ခတ်ထားပြီးဒီမှာဘေးကင်းတယ်လို့ဒန်နီယယ်ကိုအရင်ငိမ်အောင်ထားဖို့ပြောလိုက်တယ်ပြီးတော့ဒန်နီယယ်ရဲ့ဒဏ်ရာကိုချုပ်လိုက်တယ်ဒန်နီယယ်ကဂျက်ကိုစောင့်ကြည့်မှုပြန်ဖွင့်ကြည့်ဖို့ပြောလိုက်တယ်သူပြောသမျှမှန်ကြောင်းသက်သေပြနိုင်ပါတယ်။ဒါပေမဲ့မော်နီတာပေါ်ကဗီဒီယိုအရဘယ်ရီဟာဒန်နီယယ်ရဲ့မျက်လုံးထဲတန်တုံးနဲ့ထိုးမိလို့တေဆုံးသွားပြီးတယ်ရီကတော့တန်တန်နဲ့ရိုက်ခံရလို့တေဆုံးသွားတာကိုတွေ့ရပါတယ်။ခြေထောက်ကဒဏ်ရာဟာဘလူးတကောင်ကြောင့်မဟုတ်ပဲတယ်ရီကဓာတ်နဲ့ထိုးမိလို့တေဆုံးသွားတာပါ။ဒါကအနီးနားမှာရက်နေတဲ့ဂျက်ကိုကြောက်လန့်စေပါတယ်။ဘာပဲဖြစ်ဖြစ်လူသက်သမားတယောက်ကသူ့ဘေးမှာရက်နေပါတယ်။ရဲကိုဖုန်းဆက်ရင်ဒန်နီယယ်ကိုနှစ်သိမ့်ပေးပေမဲ့ဒန်နီယယ်ရဲ့စိတ်ကဘလာဖြစ်သွားပါတယ်။ဒါတွေအားလုံးသူ့
မျက်လုံးတွေနဲ့ဖြစ်ပျက်ခဲ့တာကိုရှင်းရှင်းလင်းလင်းမြင်ခဲ့ရပေမဲ့စောင့်ကြည့်ဗီဒီယိုတွေကဗီဒီယိုကိုတော့အတူအယောင်လုပ်လို့မရပါဘူး။ဘယ်ဖြစ်ရက်တွေကအစစ်မှန်လဲဆိုတာသူနားမလည်ပါဘူး။အဲ့ဒီအချိန်မှာပဲရင်းနှီးနေတဲ့တိုတိုလေးဟိန်းဟောက်တန်တစ်ခုထွက်ပေါ်လာပါတယ်။ပြီးလူးလာနေတာပါပဲ။ Jeff ကဒီမှာဘာမှမရှိဘူးလို့အလေးပေးပြောပြီးဒန်နီယယ်ကအရန်စိတ်လှုပ်ရှားနေပါတယ်။ဒါပေမဲ့အလင်းရောင်တစ်ခုနဲ့အတူဘလူးက Jeff ရဲ့နောက်မှာပေါ်လာပါတယ်။ဒန်နီယယ်ကဘလူးကို Jeff စီကနေဝေးနေဖို့ကြောက်လန့်တကြားအော်ဟစ်လိုက်ပါJeff လက်ကြည့်ဖို့စူးစမ်းပေမဲ့ဘလူးကိုမမြင်ရပုံပါပဲဒန်နီယယ်ကအနီးနားကဓားကိုကောက်ယူလိုက်ပါတယ်သူကဘလူးကိုလက်ညှိုးထိုးပြီးထွက်သွားဖို့ပြောပေမဲ့ဘလူးကဘာမှမလှုပ်ရှားပါဘူးဒန်နီယယ်ဟာစိတ်ပြက်လက်ပြက်နဲ့လဲကျပြီးလေဘင်းကိုလှိလိုက်တဲ့ဇလန်းကပြီးဆုံးသွားတယ်မိန်းကလေးနှစ်ယောက်ကြောက်နေကြပေမဲ့ဒန်ကတော့လုံးဝကြောက်စရာမကောင်းဘူးလို့ပြောတယ်နောက်ဆုံးမှာတော့ဘလူးရှိလားမရှိလားဆိုတာသူနားမလည်ဘူးဘေးနာကအဖိုးကြီးကဘီလူးဟာရုပ်ပိုင်းဆိုင်ရာအရာဝတ္ထုတစ်ခုလို့ပြောမဲ့အစားသူနားလေတယ်လို့ပြောတယ်ဘလူးဟာအဲ့ဒီလူရဲ့နှလုံးသားရဲ့ရောင်ပြန်ဟပ်မှုလို့ပြောတာကပိုကောင်းတယ်သူဟာသူ့ရဲ့မကောင်းဆိုးဝါးအတွေ့တွေကြောင့်ပဲဒီလူနှစ်ယောက်ကိုတတ်ခဲ့တာဒါပေမဲ့ဒါတွေအားလုံးကတကယ်ဖြစ်တယ်ဆိုတာကိုဝန်မခံချင်ဘူးဒါကြောင့်သူကိုယ်တိုင်ဘလူးဖြစ်နေလို့ဘလူးကိုဖန်တီးခဲ့တာနောက်တစ်ခုကတော့ဒန်ရဲ့အလှည့်ပဲဒုတိယမြောက်ထိတ်လန့်စရာဇလန်းဖြစ်တဲ့ဝတ်ထားတဲ့အမျိုးသမီးကိုလည်းကြိုးဆိုပါတယ်ဇလန်းစားတဲ့ဟန်နာကသူသားကိုအိမ်ဟောင်းတစ်လုံးစီခေါ်သွားတယ်။သူသားမောကြည့်နေတုန်းဘေးကတစ်သားတကားကထူးဆန်းစွာပွင့်သွားတယ်။အထဲမှာအရင်ပိုင်ရှင်ခြံထားခဲ့တဲ့အရာတွေအများကြီးရှိတယ်။ဒါပေမဲ့အရင်ပိုင်ရှင်ကတော့တေဆုံးသွားပြီးအလွန်ထူးဆန်းတဲ့အခြေအနေနဲ့တေဆုံးသွားပြီးဒီပစ္စည်းတွေကိုဒီမှာထားခဲ့တာကကန်ဆိုးတာပဲနေ့လည်ခင်းမှာဟန်နာကဒီပစ္စည်းတွေကိုလွှင့်ပစ်ဖို့ပြင်ဆင်နေတဲ့အိတ်ခမ်းထဲမှာဝိညာဉ်ပုံရိပ်တစ်ခုရက်နေတာကိုသူမသတိမထားမိဘူး။အောက်ထပ်ကိုပစ္စည်းတွေရွှေ့ပြီးတဲ့နောက်ဘေးဘက်ကမြေအောက်ခန်းကနေအတန်တစ်ခုကြားလိုက်ရတယ်မြေအောက်ခန်းကိုသွားပြီးအထဲမှာဆုံးပစ်ထားတဲ့လက်ဆက်ရှည်ကြီးတစ်လုံးကိုတွေးလိုက်ရတယ်ဒါပေမဲ့စုံစမ်းစစ်ဆေးပြီးတဲ့နောက်လက်ဆက်ပြက်နေတာကိုတွေးရှိလိုက်ရတယ်နှမျောစရာပဲဟန်နာကဒီလက်ဆက်ကိုတင်ထားဖို့ဆုံးဖြတ်လိုက်တယ်ဘာပဲဖြစ်ဖြစ်ပြင်ပြီးရောင်းရင်ငွေရှာနိုင်တဲ့အချိန်တွေကညှင်းနေတော့မယ်ဟန်နာကအတန်တစ်ခုကြောင့်နိုးလာတယ်။သူမနိုးလာတော့တားဖြစ်သူကသူမဘေးမှာမရှိဘူးဆိုတာကိုတွေးလိုက်ရတယ်။တစ်ချိန်တည်းမှာပဲအောက်ထပ်ကနေတချင်းတန်ကြားလိုက်ရတယ်။ဟန်နာအောက်ထပ်ကိုဆင်းသွားပြီးတားဖြစ်သူကရေတောက်နေတာကိုတွေးလိုက်ရတယ်။ကြောက်စရာကောင်းတာကအမျိုးသမီးဝိညာဉ်တစ်ကောင်သူ့နောက်မှာရက်နေတယ်။ဒါပေမဲ့ဟန်နာမီးဖွင့်လိုက်တာနဲ့အဲ့ဒီပုံရိပ်ကပျောက်သွားတယ်။သူမမှားမြင်လိုက်တယ်လို့ထင်လို့တားဖြစ်သူကိုပြေးမပြေးဖို့သတိပေးလိုက်တယ်။ရေတောက်ဖို့ခွက်တစ်ခွက်ယူဖို့ပြန်လှည့်သွားပေမဲ့တားဖြစ်သူရဲ့အရက်နဲ့ဘီရိုဘော်ကခွက်တွေကိုလုံးဝမမီဘူးဆိုတာသဘောပေါက်သွားတယ်။ဒါနဲ့တားဖြစ်သူကိုဘယ်လိုလုပ်ပြီးဒီတက်ဆက်ကိုချခဲ့တာလဲလို့မေးပေမဲ့တားဖြစ်သူကတိတ်ဆိတ်နေတာပဲပြန်ဖြေတယ်။နောက်တစ်နေ့မှာဟန်နာဟာအောက်ထပ်မှာဝတ္ထုတပုတ်ရေးနေပေမဲ့နောက်တစ်ပိုင်းအတွက်ဇလန်းကိုစဉ်းစားနေတော့မှပဲအပေါ်ထပ်ကနေပြင်းထန်တဲ့ထုရိုက်တံတစ်ခုထွက်ပေါ်လာပါတယ်။ဟန်နာဟာသူ့သားကကနေတယ်လို့ထင်တာကြောင့်တိတ်အာယုံမဆိုင်ပေမဲ့အတန်ကပူပူလေးလာပါတယ်။ဟန်နာဟာသူ့သားကိုအတန်တိုးတိုးလေးထားဖို့ပြောရပါတယ်။ခေါ်လီဒါပေမဲ့သူမခေါင်းထဲလိုက်တဲ့အခါသူ့သားကခြံထဲမှာစော့နေတာကိုတွေးလိုက်ရပါတယ်။ဒါဆိုအပေါ်ထက်ကအတန်ကဘာလဲဟန်နန်ဟာကိုကာကွယ်ဖို့ဓာတ်တစ်ချောင်းယူပြီးအိတ်ခမ်းတကားစီသွားပါတယ်။တကားကိုပြင်းပြင်းထန်ထန်တွန်းဖွင့်လိုက်ပါတယ်။အထဲမှာဘာမှမရှိပါဘူး။အောက်ထပ်မှာသူ့သားကိုလက်ပြနှုတ်ဆက်ရင်းမျိုးသမီးတရေတကောင်သူ့ဘေးမှာရက်နေတာကိုလုံးဝသတိမထားမိပါဘူး။ညဘက်ဟန်နန်ဟာရုပ်မြင်သံကြားအစီအစဉ်တစ်ခုကိုကြည့်နေပေမဲ့လက်ဆက်ကထူးဆန်းစွာအလိုအလျောက်တချင်းဖွင့်လာပါတယ်။သူမTV ပိတ်ပြီးမိဖို့ချောင်းကိုသွားပြီးလက်ဆက်ရဲ့တချင်းကိုပိတ်လိုက်ပါတယ်။တရေရုပ်တရက်ပေါ်လာပြီးပျောက်သွားတာကြောင့်ဟန်နာထိတ်လန့်သွားပါတယ်ဒီတက်ဆက်ကအိမ်မှာလုံးဝနေလို့မရဘူးဆိုတာသူမနားလည်ပါတယ်မဟုတ်ရင်တခုခုမကောင်းတာဖြစ်လိမ့်မယ်ဟန်နာကလက်ဆက်ကိုထုတ်ပိုးလိုက်ပါတယ်ဒီအချိန်မှာပဲသူ့သားကအောက်မှာဓာတ်ပုံတစ်ပုံကိုတွေ့ပြီးဓာတ်ပုံတွေကလူကဒီအိမ်ရဲ့ပိုင်ရှင်ကြပြီလို့ပြောပါတယ်ဟန်နာကဓာတ်ပုံရယူလိုက်ပါတယ်ဓာတ်ပုံတွေကအမျိုးသမီးကအကဝတ်စုံဝတ်ထားပြီးဓာတ်ပုံတွေကအမျိုးသမီးကကွယ်လွှတ်အန်သွားတာကြပြီလို့ယူဆရတာကြောင့်သားဖြစ်သူကိုဘလို့သိလဲလို့မေးပါတယ်သားဖြစ်သူကပြီးခဲ့တဲ့တစ်ခေါက်ကအောက်ထပ်မှာရေတောက်ခဲ့တယ်လို့ပြောပါတယ်အမျိုးသမီးကသူ့ကိုယ်သူပြောပြပါတယ်ဟန်နာချက်ချင်းပဲတကူလုံးချက်တီးထသွားပါတယ်ညဘက်မှာဟန်နာကလက်ဆက်ကိုအမှိုက်ပုံးနဲ့ပစ်ထည့်လိုက်ပါတယ်သူမပြန်လှည့်ကြည့်လိုက်တော့အပေါ်ထက်ကမီးတွေကထူးဆန်းစွာလင်းနေတာကိုတွေ့လိုက်ရပါတယ်ဟန်နာအိမ်ပြန်ရောက်တော့သားဖြစ်သူအိမ်ယာထဲမှာလှဲမနေဘူးဆိုတာတွေ့လိုက်ရပါတယ်ပြီးတော့သူမလှည့်ကြည့်လိုက်တော့သားဖြစ်သူကသူမနောက်မှာပေါ်လာပါတယ်ဟန်နာကသူမကိုလှမ်းခေါ်လိုက်ပါတယ်သားရဲ့နာမည်ကဂျော်နီတေးဂီတာနောက်တစ်နေ့မှာဟန်နာဈေးဝယ်ပြီးအိမ်ပြန်ရောက်တော့သူမပြစ်လိုက်တဲ့တက်ဆက်ကိုအိမ်ထဲမှာထူးဆန်းစွာပေါ်လာတာကိုတွေးလိုက်ရတယ်ဟန်နာထပ်လွင့်ပြရပြန်တယ်ဒါပေမဲ့တက်ဆက်ကဟန်နာရဲ့လက်ကိုတခုခုသတိပေးသလိုလှိဖြတ်လိုက်တယ်ပြီးတော့ဟန်နာကမီးချစ်တစ်ချောင်းထုတ်ပြီးတက်ဆက်ကိုမီးရှို့လိုက်တယ်တစ်ချိန်တည်းမှာပဲဝိညာဉ်ပုံရိပ်တစ်ခုကရုတ်တရက်အိတ်ခမ်းထဲကိုဝင်လာခဲ့တယ်နှစ်ချိုက်ချိုက်အိပ်ပျော်နေတဲ့သားကဟန်နာပြန်လာပြီလို့ထင်နေတယ်တေးဂီတအမျိုးသမီးတရေကကလေးရဲ့လက်ကိုဖက်ပြီးလှည့်ဖို့ကြိုးစားတယ်အဲ့ဒီအချိန်မှာပဲဟန်နာအိမ်ပြန်ရောက်လာတယ်ဒီမြင်ကွင်းကိုမြင်တော့မီးဖွင့်လိုက်တယ်ကတင်ပေါ်ကအမျိုးသမီးတရေကချက်ချင်းပျောက်သွားတယ်တရေကသူ့ကလေးကိုပြစ်မှတ်ထားတာကိုမြင်တော့ဟန်နာကကလေးကိုခေါ်ပြီးတညာလုံးထွက်ပြေးဖို့ဆုံးဖြတ်လိုက်တယ်အဲ့ဒီအချိန်မှာပဲအောက်ထက်ကလက်ဆက်ကပြန်မိလာတယ်အတန်ကဆိုးရွားပြီးကြောက်စရာကောင်းတဲ့ဟန်နာကမီးကိုချတချင်းပိတ်ပြီးသားဖြစ်သူကိုအတန်မထွက်ဖို့ပြောလိုက်တယ်အောက်ထပ်အမျိုးသမီးတရေကထူးဆန်းတဲ့ခြေလမ်းတွေနဲ့ကားခုံပြီးဒုတိယထပ်ကိုရှောက်လာပြီးသူတို့ရဲ့ခြေရာတွေကိုရှာဖွေနေတယ်တေးဂီတတရေကတခြားအခန်းတစ်ခုထဲကိုဝင်သွားတာကိုမြင်တော့ဟန်နန်ကသူ့သားကိုအောက်ထပ်ကိုအမြန်ခေါ်သွားတယ်ဒါပေမဲ့အိမ်တကားကအကြာကြီးတော့ခတ်ထားပြီးသူတို့ကိုစောင့်ကြိုနေတာကဇလန်းကပြီးဆုံးသွားပြီဆိုတာပဲမာ့ခနဲ့တောင်းလန်ကတော့ကြောက်လန့်နေပုံရတယ်တန်းနဲ့သူ့ရေးစားဆောက်လီတို့ကသူတို့နှစ်ယောက်ကို
လောင်ပြောင်နေကြတဲ့ Mark ကငင်းခုန်ဖို့စူးစမ်းပေမဲ့ပြောင်းတာကနောက်တစ်ပုဒ်ကိုပြောပြမယ်တန်းနဲ့သူရေးစားကိုကြောင်းလန့်စီမှာတေးကြတယ်တတိယဇလန်ဖြစ်တဲ့ Crosshair ကိုလည်းကြိုးဆိုပါတယ်ဇလန်ကဘာတစ်ခုမှဖြစ်ပျက်တာပါကျွန်တော်တို့ရဲ့မျိုးသားဇက်လိုက် Steve ကသူ့ခန္ဓာကိုယ်အောက်ပိုင်းနဲ့စဉ်းစားနေတယ်တကယ်တော့သူရေးစားကို၃ယောက်အတူနေချင်နေတာခကပြင်းပြင်းထန်ထန်ကန့်ကွက်ပေမဲ့နောက်ဆုံးမှာတော့ Steve ရဲ့ဇွဲလုံးလောက်ကိုသူမအနိုင်ယူနိုင်ခဲ့တယ်ပြီးတော့ Steve ကခါကိုတော့ပေးပြီးတခြားမျိုးသမီးလူနာကိုဟိုတယ်ထဲခေါ်သွားတယ်။ Steve ကအိပ်ယာပေါ်မှာဝမ်းလျားမှောက်လဲနေပြီးလူနာကဖန်မလင်းတစ်လုံးကိုထုတ်လိုက်တယ်။သူမက Steve ရဲ့ကြောမှာထူးဆန်းတဲ့သင်္ကေတတစ်ခုဆွဲလိုက်တယ်ပြီးတော့သူမကသူ့လက်ကိုလက်ထိတ်နဲ့ချုပ်ထားတယ်။ Steve ကဒါကထူးဆန်းတဲ့ဂိမ်းအသစ်တစ်ခုလို့ထင်ပေမဲ့သူခေါင်းလဲလိုက်တဲ့အချိန်မှာလာနာကတစ်ကိုင်းတွေနဲ့လှုပ်ထားတဲ့ထူးဆန်းတဲ့မျက်နှာဖုံးတစ်ခုဝတ်ထားတာကိုတွေ့လိုက်ရတယ်ပြီးတော့သူမက Steve ရဲ့ခေါင်းပေါ်မှာခေါင်းဆွတ်လိုက်တယ်ဒီကြောက်စရာကောင်းတဲ့မြင်ကွင်းက Steve ကိုကြောက်လန့်စေတယ်။ပိုကြောက်စရာကောင်းတာကလူနာကပူပြင်းတဲ့တန်တစိတ်တုံးတစ်ခုကိုထုတ်ယူပြီး Steve ရဲ့ကိုယ်ပေါ်ရက်ဆက်စွာဖိချလိုက်တာပဲ။ Steve နာကျင်မှုကြောင့်ထုံကျင်သွားတယ်သူလှိမ့်ပြီးလူနာကိုပြစ်ချလိုက်တယ်ပြီးတော့အကူအညီတောင်းဖို့တကားကိုအမြန်ပြေးထွက်သွားတယ်ဒါပေမဲ့ကြောက်စရာကောင်းတာကအပြင်မှာတစ်ကိုင်းတွေနဲ့လှုပ်ထားတဲ့လူတွေနဲ့ပြည့်နေတယ်နောက်ဆုံးတော့အောက်ထပ်မှာတာမန်လူတစ်ယောက်နဲ့တွေ့တယ် Steve ကစပွဲထိုးကိုရဲကိုချက်ချင်းခေါ်ဖို့ပြောတယ်အပေါ်ထပ်မှာထူးဆန်းတဲ့အခမ်းအနားတစ်ခုလုပ်နေတဲ့ဂိုင်းဝင်တစုရှိနေလို့စပွဲထိုးက Steve ကိုသူ့ကိုအရင်ခေါ်သွားရမယ်ပြီးတော့အတီးပြုတ်ပြီးမှရဲကိုခေါ်လို့ရတယ်လို့ပြောတယ်ဒါကြောင့် Steve အခန်းထဲပြန်သွားရတယ်ဒါပေမဲ့တကားနောက်ကလောင်းနာမှာဘာမှမထူးကြဘူးအခုအရာအလုံးကအတူရောင်တွေလိုပဲတစ်ချိန်တည်းမှာပဲခါကလည်းသူမရဲ့ကြောမှာထူးဆန်းတဲ့သင်္ကေတတစ်ခုရေးဆွဲထားတဲ့ပုံနဲ့အထဲမှာပေါ်လာတယ်ပြီးတော့စပွဲထိုးက Steve ကိုပေါ့ပေါ့တန်တန်ပြစ်ခတ်လိုက်တယ်သူနိုးလာတဲ့အချိန်မှာဂိုင်းဝင်တွေဝိုင်းရံထားတယ်သူ့ကိုရစ်ပူစော်သူအဖြစ်ဆက်ဆံကြတယ်ကတ်ခါသူ့မျက်လုံးတွေကိုတူးထုတ်ပြီးသူ့ရှာကိုဖျက်ပစ်လိုက်တယ်နောက်တစ်ခုကတော့သူ့နှလုံးသားနဲ့အသက်ပဲဇလန်းကဒီမှာနေအဆုံးသက်သွားတဲ့ဒေါနာပြောပြတဲ့ဇလန်းကိုနားထောင်ပြီးတဲ့နောက်ဒန်နဲ့သူ့လက်တွဲပေါ်ကဒါဟာထိတ်လန့်စရာဇလန်းမဟုတ်ပါဘူးရိုးရိုးရှင်းရှင်းဆုံးလို့မှုတစ်ခုသာဖြစ်တယ်လို့ရေမောကြတယ်ပြီးတော့ဒန်ကသူ့ရေးစားဆယ်လီကိုနောက်ဆုံးဇလန်းပြောပြဖို့တောင်းဆိုတယ်ဆယ်လီကသူမရဲ့ဇလန်းကသူတို့အားလုံးထက်ပိုကြောက်စရာကောင်းတယ်လို့ပြောတယ်ဒီနောက်ဆုံးဇလန်းကိုတောချိတ်လူသားလို့နာမည်ပေးမယ်ဇလန်းစတယ်ကောလိပ်ကျောင်းသား၃ယောက်ရုပ်ရှင်ရုံကိုရောက်လာကြတယ်သူတို့က James Matt နဲ့ Natasha တို့ပါဒီလူတွေလက်မှတ်ဝယ်နေတော့လက်မှတ်ရောင်းသူ Garrett ဆိုတဲ့လူကြီးလူကောင်းကိုသူ့ထက်လူကစုနေတာကိုတွေ့လိုက်ရတယ်အဖွဲ့သားတွေလက်မှတ်ဝယ်ပြီးရုပ်ရှင်ရုံထဲဝင်သွားတော့ရုပ်ရှင်ရုံတစ်ခုလုံးလူသူကင်းမဲ့နေတာကိုတွေ့လိုက်ရတယ် Jeff ဆိုတဲ့မျက်မှန်တက်ထားတဲ့လူကရှေ့ဆုံးတန်းမှာထိုင်မနေဘူးဆိုရင်သူတို့၃ယောက်ကနေရာတစ်ခုလုံးကိုကြိုတင်မှာထားပြီးပြီလို့ထင်ကြလိမ့်မယ်အဲ့ဒီအချိန်မှာပဲ James ကအိမ်သာသွားရမယ်လို့ပြောတယ်သူထွက်လာတော့ Manager Mr. Robinson က Garrettကိုအလုပ်ထုတ်လိုက်တာကိုတွေ့လိုက်ရတယ်ဒါပေမဲ့အလုပ်ထုတ်ခံရတဲ့ Garrett ကမထွက်သွားဘူးရင်းစားသူသည်မျက်နှာဖုံးတစ်ခုကိုကောက်ယူလိုက်သည်ထို့နောက် Mr. Robinson ၏အိတ်ကက်ထဲမှဖောင်တိန်တစ်ချောင်းကိုထုတ်ယူလိုက်သည်တေးဂီတ Mr. Robinson ကိုတက်ပြီးနောက်ရုပ်ရှင်ရုံတကားကိုတောက်ခတ်လိုက်သည်မျက်စိရှိသူတိုင်း Garrett ဘာလုပ်တော့မယ်ဆိုတာမြင်နိုင်သည်ထို့ကြောင့် James သည်စီးသွားခြင်းကိုရပ်လိုက်သည်သူသည်မတ်နာတာရှာနှင့် Jeff တို့ကိုပြောပြရန်အလျင်အမြန်ပြန်ပြေးသွားသည်သို့တော်ဤလူများကသူ့ကိုမယုံကြပေ James ကနောက်နေတာလို့ထင်နေကြသည် Jeff သည်ရုပ်ဝတ္ထုဝါဒီတဦးအနေဖြင့် James ပြောသည်များမှန်မှန်ကိုယ်တိုင်သွားကြည့်ရန်ဆုံးဖြတ်လိုက်သည်အခြားသူများကလည်းအမှန်တရားကိုအတည်ပြုရန် Jeff နောက်သို့လိုက်ရန်ဆုံးဖြတ်လိုက်ကြသည်ထို့ကြောင့် Jeff သည် Garrett ကိုရှာတွေ့သည်ရုပ်ရှင်ရုံကညံပြင်းပြီးတိုင်ကြားလိုကြောင်းသူပြောတော်လဲနောက်တစ်စက္ကန့်တွင် Garrett ကသူ့လေပင်တွင်တန်ကြိုးဖြင့်ချီနှောင်ထားသည့်အင်အားပိုပြင်းထန်လာသည်နှင့်အမျှ Jeff ၏ခေါင်းသည်ထိုနည်းကင်းပင်ကျွတ်ထွက်သွားသည်ဤမြင်ကွင်းကအဖွဲကိုကြောက်လန့်စေသည်သူတို့၏စပင်များကျွတ်ထွက်လောက်အောင်ရှိနေသည်သူတို့အလင်းအမြန်တံပြန်စီမံများဆွေးနွေးရန်ရုပ်ရှင်ရုံသို့ပြန်ပြေးကြသည်ထွက်ပေါက်မှာဧကန်တွင်သာရှိသည်ကိုသူတို့တွေ့ရှိသဖြင့်အဖွဲ့သည်တိတ်တဆိတ်ပြန်လန်းကိုရှာဖွေကြသည်ဧကန်သို့ရောက်ပြီးနောက်မီးများပိတ်ထားပြီး Garrett ကအင်းတို့အတွက်စောင့်ဆိုင်နေသည်ကိုတွေ့ရှိကြသည် James နှင့် Matt တို့သည်အလင်းစလိုပြေးသွားကြတော့လဲနာတာရှာမှာထွက်ပြေးရင်းခလုတ်တိုက်မိသွားသည်သူမနိုးလာသောအခါ Garrett ကသူမအားမကြားကြောင်းတွေ့ရှိသဖြင့်ရုပ်ရှင်ရုံသို့ပြေးသွားသည် Matt သည်သူ့ထိုင်ကုန်တွင်ထိုင်နေသည်နာတာရှာမြည်တို့ပင်ခေါ်သူကဘာမှမတုံ့ပြန်ပြီးသူမနီးကပ်လာသောအခါမက်၏မေယိုးကိုဖယ်ရှားလိုက်သည်ထိုအချိန်တွင်အပြင်ဘက်တွင်ခြေတံများကြားရပြီးဂါရက်လာနေသည်နာတာရှာသည်သတိပြုမိခြင်းမှရှောင်ရှားရန်မြေပြင်ပေါ်တွင်အမြန်လှဲလိုက်သည်သို့တော်သူမထွက်ပေါက်သို့ပြေးသွားချိန်တွင်ဂါရက်နှင့်တိုက်မိသွားသည်ထို့ကြောင့်နာတာရှာလည်းတေဆုံးသွားပြီးဂျိမ်းစ်သည်အသက်ရှင်နေဆဲဖြစ်ပြီးအမျိုးသမီးအိမ်သာတွင်တန်ရှင်းရေးဝန်ထမ်းတဦးနှင့်အတူပုံအောင်နေသည်ထို့နောက်ဂါရက်လည်းအိမ်သာကိုရှာဖွေသည်သို့တော်မကြာမီတွင်အပြင်မှအတန်မကြားရတော့ပေထို့ကြောင့်တန်ရှင်းရေးဝန်ထမ်းကဂျိမ်းစ်အားအပြင်ထွက်ပြီးအခြေအနေကိုစစ်ဆေးရန်ပြောလိုက်သည်ဂျိမ်းစ်သည်တကားကိုတွန်းဖွင့်လိုက်ပြီးဂါရက်သည်အိမ်သာထဲတွင်မလုံမရှက်ရက်နေသည်ဂျိမ်းစ်တေတော့မယ်လို့ကျွန်တော်တို့ထင်နေတော့မှာပဲအနက်ရောင်ဝတ်ထားတဲ့လူတစ်ယောက်ဂယ်ရက်ရဲ့နောက်ကနေရုတ်တရက်ခုန်ထွက်လာတယ်သူကဂယ်ရက်ရဲ့ခန္ဓာကိုယ်ကိုတုံးနဲ့ရိုက်လိုက်တယ်ကံမကောင်းစွာပဲဒဏ်ရာကမပြောပလောက်ပါဘူးပြီးတော့ဂယ်ရက်ကအနက်ရောင်ဝတ်ထားတဲ့လူရဲ့ခေါင်းကိုအပိုင်းပိုင်းနင်းလိုက်တယ်အသက်ရှင်ဖို့အတွက်ဂျိမ်းစ်ကသူ့ရဲ့တတိကိုစူးစီးပြီးတုံးနဲ့ရိုက်ချလိုက်တယ်တန်ရှင်းရေးသမားကလည်းဒီအခွင့်အရေးကိုယူပြီးပုံနေလိုက်တယ်ဂယ်ရက်ကဒီအချိန်မှာခေါင်းမော့လိုက်တယ်ဒါကိုမြင်တော့ဂျိမ်းစ်ကသူ့ကိုနောက်တစ်ချိန်ရိုက်လိုက်တယ်ပြီးတော့သူ့မှာရှိတဲ့တော့ကိုတွေးလိုက်တယ်ဂျိမ်းစ်ကတကားဖွင့်ပြီးအရင်ထွက်သွားပေမဲ့တန်ရှင်းရေးသမားကကံမကောင်းခဲ့ဘူးဂယ်ရက်ကသူမကိုတဝက်လောက်ဆွဲခေါ်သွားတယ်သူမရဲ့ကံကြမ္မာကိုစိတ်ကူးရင်လို့ရတယ်ဂျိမ်းစ်
ကသူအသက်ရှင်နိုင်တယ်လို့ထင်ပေမဲ့ရဲတွေကသူ့ကိုလူသက်သမားလို့အထင်မှားကြတယ်သူ့ကိုပြစ်တက်လိုက်တယ်ဇလန်းကဒီမှာအဆုံးသက်သွားတယ်နောက်ဆုံးဇလန်းပြောပြပြီးတဲ့နောက်အဖွဲ့သားတွေကဒါဝင်ကိုငါတို့အားလုံးဇလန်းတွေပြောပြပြီးမင်းတခုပြောပြမလားလို့ပြောတယ်ဒါဝင်ကအခုသူနည်းနည်းကြောက်နေတယ်လို့ပြောတယ်သူတခုပြောပြရဲပေမဲ့သူ့အပြုံးကအရန်ထူးဆန်းနေတယ်မကြခင်မှာပဲဒုတိယနေ့ရောက်လာတယ်အဖွဲ့နိုးလာပြီးနောက်ဒါဝင်ကအစောကြီးထွက်သွားပြီဖြစ်ကြောင်းတွေ့ရှိခဲ့ကြသည်သူထွက်သွားရုံသာမကမိုဘိုင်းဖုန်းများနှင့်ပတ်စံအိတ်များအားလုံးကိုပါသူတို့၏ခန္ဓာကိုယ်မှယူဆောင်သွားခဲ့သည်မတိရသေးသောအချိန်တော်ကြာပြီးနောက်ရုပ်ရှင်ရုံတစ်ခုတွင်လူတက်မှုတစ်ခု၏သတင်းတွင်ပေါ်လာသည်တစ်ချိန်တည်းမှာပင်ဒါဝင်သည်တောအုပ်တစ်ခုတွင်ထပ်မံပေါ်လာပြီးလူများကိုထိတ်လန့်ဖွယ်ဇလန်းများပြောပြရန်ဆက်လက်ဆွဲဆောင်နေသည့်အပြည့်စုံမှာဤနေရာတွင်ပြီးဆုံးပါပြီးရင်းကိုနှစ်သက်သူများမူရင်းဘားရှင်းကိုတွားကြည့်နိုင်သည်စင်စာမဖြတ်ထားသောဘားရှင်းသည်ပို၍ပင်စိတ်လှုပ်ရှားဖွယ်ကောင်းသည်